ဒီလူဟာပေါင်ချိန်တန်းနဲ့ချီလေးလံတဲ့တံမဏိဓာကြီးကိုကြောမှာပိုးပြီးနေတိုင်းကျင့်ကြံနေခဲ့တာပါဒီနေ့ဟာသူအဲ့ဒီဓာကြီးကိုပထမဆုံးအကြိမ်စမ်းသက်ဝေ့ရမ်းကြည့်တဲ့နေ့ပေါ့ဒါပေမဲ့သူဘလောက်ပဲအားကုန်သုံးပြီးဝေ့ရမ်းပါစေမြေပေါ်ကတရွက်6လေးတွေကိုတောင်မပြတ်အောင်မခုတ်နိုင်ခဲ့ဘူးနောက်ဆုံးမှာတော့ပြိုင်ပွဲဝင်အားလုံးထဲမှာသူဟာအဆိုးဆုံးရလက်နဲ့အောက်ဆုံးမှာပဲအဆုံးသတ်ခဲ့ရပါတယ်အားလုံးကသူ့ရဲ့ဓာတိုင်းပညာကိုလောင်ပြောင်ကြသလိုသူကိုယ်တိုင်လည်းသူ့အရေးချင်းအပေါ်တန်တရားဝင်လာမိတယ်ဒါပေမဲ့အဝေးကနေကြည့်နေတဲ့သူ့ရဲ့ဆရာဖြစ်သူကတော့တခုခုမားနေပြီဆိုတာကိုရိပ်မိလိုက်ပါတယ်အဲ့ဒီအချိန်မှာပဲဆရာဖြစ်သူဟာအမှန်တရားကိုရုတ်တရက်သဘောပေါက်သွားခဲ့တယ်တကယ်တော့အဲ့ဒီဓာဟာရိုးရိုးဓာမဟုတ်ပဲပေါင်ချိန်3သိန်းကျော်လေးတဲ့လှုပ်ဝက်ဆန်းပြတဲ့နတ်မောင်တန်မဏိဓာကြီးဖြစ်နေလို့ပါဒီလူဟာမွေးရပါဒဏ္ဍာရီလာဓာခန္ဓာကိုပိုင်ရှင်ဖြစ်ပြီး9နှစ်အတွင်းမှာတင်ဓာတိုင်းပညာကိုအထွတ်ထိပ်ရောက်အောင်တက်မြောက်ထားသူပါနောက်ထပ်ရဲ့အနှဲငယ်အတွင်းမှာပဲဂိုင်းကနေမထွက်ခွာခင်သူ့ဘဝကိုပြောင်းလဲပြစ်နိုင်မဲ့နောက်ဆုံးအခွင့်အရေးဖြစ်တဲ့တိုင်းလောကပြိုင်ပွဲကြီးစတင်တော့မှာဖြစ်ပါတယ်တကယ်တော့သူ့ဆရာကသူ့ကိုလေ့ကျင့်ပေးဖို့ပေါင်ချိန်1000လေးတဲ့ဓာကိုပြင်ဆင်ထားခဲ့တာပါဒါပေမဲ့အမှားယွင်းတစ်ခုကြောင့်ပေါင်ချိန်3သိန်းလေးတဲ့ဓာကြီးကိုပေးမိသွားခဲ့တာပေါ့ဒါကြောင့်လဲပွဲဥထွက်မှာတင်လူတိုင်းကိုမှင်သက်သွားစေရမယ့်သူဟာပြိုင်ပွဲကွင်းထဲမှာလူရဲစရာဖြစ်ခဲ့ရတာပါကံကောင်းတာကပြိုင်ပွဲက3ရက်3ကြော့ရှိပါတယ်ကျန်တဲ့2ကြော့မှသာအောက်ဆုံးမရောက်ခဲ့ရင်သူချန်ပီယံဆုကိုရနိုင်ပါသေးတယ်မကြခင်မှာပဲဒုတိယအဆင့်ပြိုင်ပွဲစတင်လာပါတယ်စစ်စေးမှုကကွင်းလေကိုတက်လာပြီးသူ့ရဲ့စွမ်းအားတွေနဲ့ကွင်းတစ်ခုလုံးကိုလွှမ်းမိုးထားနိုင်တဲ့နတ်ဖျားသား6လက်ကိုဆင့်ခေါ်ပြီးစီးမြင့်တွေကိုကြီးညာလိုက်ပါတယ်အဲ့ဒီဓာစီရင်ထဲမှာအကြဆုံးတောက်ခံနိုင်တဲ့သူကနောက်တစ်ဆင့်ကိုတက်ရမှာပါပထမဆုံးအနေနဲ့တထေးမျိုးနွယ်ကတခင်လေးတယောက်တက်လာပြီးသူ့ရဲ့အင်အားအစစ်နဲ့မိနစ်20ကြာအောင်တောက်ခံပြခဲ့လို့စစ်စေးမှုရဲ့အတိမတ်ပြုမှုကိုအနိုင်နိုင်ရရှိသွားပါတယ်နောက်တစ်ယောက်ကတော့မျိုးဆက်တစ်တွေထဲမှာထိတ်တန်းကဖြစ်တဲ့မင်းသားတစ်ပါးပါသူကတော့တစ်ချက်တည်းနဲ့တင်အဲ့ဒီဓာကိုလက်စလုံးကိုပိုင်းဖြတ်ပစ်လိုက်ပါတော့တယ်ပရိသတ်တွေစီကမိုးဟိန်းတန်လာတခဲနဲ့အားပေးတန်တွေထွက်ပေါ်လာပါတယ်ဒါကိုကြည့်ပြီးလူတိုင်းကအဲ့ဒီလူကိုစင်ပေါ်တက်ပြီးအဆက်မကွဲဖို့ဝိုင်းဝန်းလောင်ပြောင်နေကြပေမဲ့သူကတော့ဘာကိုမှဂယုမဆိုင်ပဲကွင်းထဲကိုမဆိုင်မတွက်တက်သွားခဲ့ပါတယ်ဒါပေမဲ့သူဓာကိုစပြီးမလိုက်တာနဲ့တင်ခန္ဓာကိုယ်ကရိုင်းနေသွားပြီးဟန်ချက်မထိန်နိုင်ဖြစ်ခဲ့ရပြန်တဲ့သူဟာ10မိနစ်တောင်ပြည့်အောင်တောက်မခံနိုင်ခဲ့ပဲဒုတိယအချိန်မြောက်အောက်ဆုံးကပဲအဆုံးသတ်ခဲ့ရပါတယ်စစ်စေးမှုကသူ့ကိုတွဲထူပေးလိုက်တဲ့အချိန်မှာတော့သူ့စိတ်ထဲတန်တရားတွေဝင်လာခဲ့တယ်သူခံစားမိတာကဒီလူဟာအားနဲ့နေတာမျိုးမဟုတ်ပဲပြဿနာကသူကင်ထားတဲ့ဓာတ်မှပဲရှိနေလိမ့်မယ်ဆိုတာပါပဲမကြခင်မှာပဲအဆုံးဖြတ်ပေးမဲ့တတိယအဆင့်နောက်ဆုံးပတ်ပြန်ပွဲစတင်လာပါတယ်အင်အားကြီးမျိုးနွယ်ကတခင်လေးတယောက်ကတော့ကွင်းထဲမှာရှိတဲ့သူအားလုံးကိုစိန်ခေါ်မယ်လို့မောက်မာအကျုံးဝလိုက်ပြီးပြန်ပွဲကွင်းတစ်ခုလုံးကိုရုပ်ရုပ်တဲတဲဖြစ်သွားစေခဲ့ပါတယ်မင်းသားဖြစ်သူကတော့ပိုလို့တောင်မောက်မာပါသေးတယ်တယောက်ချင်းစီတိုက်နေတာအချိန်ဖြုံးတာပဲလို့ဆိုပြီးလူတိုင်းကိုသူတယောက်တည်းကိုပဲတပြိုင်တည်းတိုက်ခိုက်ဖို့ပြောလိုက်ပါတယ်ဒါပေမဲ့ဘယ်သူမှရှိကိုမထွက်ရဲကြဘူးမင်းသားဟာပိုပြီးအတင်းရဲလာကသူ့ရှိမှဒူးထောက်ရှုံးပေးဖို့ပရိသတ်တွေဘက်ကိုပါတိုက်ခိုက်လာပါတော့တယ်တယောက်ပြီးတယောက်ဒူးထောက်သွားကြပေမဲ့အဲ့ဒီလူကတော့တာမန်လူတယောက်လိုအရှုံးပေးဖို့ညှဉ်းဆန်ခဲ့ပါတယ်သူဟာရှိသမျှအားအင်အားလုံးကိုစူးစီးပြီးလေးလံလာတဲ့ဓာကြီးကိုဘေးကိုလွှင့်ပစ်လိုက်ပါတော့တယ်ပြီးတော့ပြိုင်ဘက်တွေစီကိုတလန့်ချင်းရှောက်သွားခဲ့တယ်ဒါကိုမြင်တော့ဒေါသထွက်သွားတဲ့ပြိုင်ဘက်တွေဟာအောက်ဆုံးကအတုံးမကျတဲ့ကောင်ကိုအပြက်ရှင်းပစ်ဖို့အားလုံးပေါင်းပြီးဝိုင်းတိုက်ကြပါတယ်အဲ့ဒီအချိန်မှာပဲသူဟာသူ့ရဲ့တူးလေးသောထူးခြားတဲ့ဓာတိုင်းကွက်ကိုနောက်ဆုံးမှထုတ်သုံးလိုက်ပါတော့တယ်အဲ့ဒီခဏမှာပဲရှိနေတဲ့သူအားလုံးဟာမြင့်တက်သွားပြီးစိတ်ငြိမ်သွားကြပါတော့တယ်